အဓိကတော့သူရဲ့ဒီ sexy မွေးလေးတွေပေါ့အလေစသိမ်းများတစ်ဖြည်းဖြည်းချလို့ king ကကူရင်ရှောင်းချွေအတဲလိုမေမောင်မရလို့တွေ့အမြဲတမ်းပုတ်နေရကိုရဲ့ DJ သမားဆိုတော့ဟုတ်လေ DJ သမားဆိုတော့ဒီ DJ ဆိုရင်ခက်စားတယ်လေတော်သေးရဲ့ DJ ကယ်လို့လူမတော်မူတရားပေါ့အမွေတိုင်းတော့ပြေးစိတ်ပါလေစားတယောက်စီမှာတော့ໃຈစင်မှာໃຈမှာပေါ့ဆမ်မွန်းစီမှာဆိုတော့ໃຈတယ်အော်ဘလို့တော့ပြောထားအဲ့လိုပြောလို့ရှိရင်ညကျရင် hot pot လိုက်တိုင်းပဲခလေးကိုညကျရင်လက်ကျူရအောင်ပါအကျူပါလေ hot pot တော့ဒီ hot pot ကနေโอเคဟောဒီနေ့ရပေါ့နော်ဒါဟိုကိုညီနန္ဒရဲ့လေးချိန်မြောက်ဒါ Grand Ambassador ခံပွဲတခုဖြစ်ပါတယ်အကိုကြီးတို့ကျွန်တော်တို့ဒါလာပြီးတော့မှဒီပွဲမှာပြည်သူတွေဖြစ်ပါတယ်နော်ဟုတ်ပါတယ်ကိုညီနန္ဒဆိုတော့ခုနကအရင်နှုန်းနဲ့ငငယ်လေးလို့မရအရန်စိုက်ခဲ့ရတဲ့အရန်အားပေးရတဲ့ကိုရီးယားတကယ် Idol တယောက်ပါအဲ့ဒါကြောင့်ကို့ကိုရဲ့ဒီခက်အတဲလေးချိန်မြောက်ခံတာကို့ကိုနဲ့တူတူထားပြီးတော့ကို့ကိုအတွက် appreciate လာလို့တာပါကျွန်တော်အမေစာပြောရမယ်ဆိုလို့ရှိရင်တော့ဗောနော်ဟိုဘောအမကဒါတအား unique ဖြစ်တယ်ဗောနော်ဘယ်သူနဲ့မှမလို့မြန်မာနိုင်ငံမှာတူရီတော့တယောက်တည်းပဲရှိတယ်အမပွင့်ဖြစ်ပါတယ်ငယ်တုန်းကတည်းကဗောနော်ဟုတ်အရင်တုန်းကတည်းကကျွန်တော်တို့ဒါအမကိုနေပြီးတော့ကားကြီးကြည့်ပြီးတော့မှကျွန်တော်တို့ကနေကြည့်ပြလာရတယ်ဆိုရှင်မအောင်ဗောနော်ဆိုတော့အမမတကယ်ပြောတာဗောမကျွန်တော်အရင်သဘောကျတဲ့နေပြီးပြောဆောင်ပြောထမ်းမှာအမပါပါတယ်ခင်ဗျာဟုတ်ဘာလို့ဆိုလို့ရှိလဲဇဲလ်ကိုအရန်ကိုနှစ်သက်ပါရေဘာလို့ဆိုသူကအရန်ကို sexy ဖြစ်တယ်ပေါ့နော်ပြီးတော့သူများနဲ့မတူသူကအရန်ကိုဘယ်လိုပြောလဲဆော်လေးသူ့ကိုကြိုက်လိုက်ဆိုးဆိုး attractive ပေါ့နော်အဓိကတော့သူရဲ့ဒီ sexy မွေးလေးတွေပေါ့အလဲစသိမ်းများတစ်ဖြည်းဖြည်းချလို့ king ကကူရင်ရှောင်းချွေတော်တယ်လို့မောင်မောင်ရလို့တွေ့အမြဲတမ်းပုတ်နေရကိုရီးယား DJ သမားဆိုတော့လေဟုတ်လေ DJ သမားဆိုတော့ဒီ DJ ဆိုရင်ခက်စားတယ်လေတော်သေးရဲ့ DJ ကယ်လို့လူမတော်မူတရားပေါ့အမွေတိုင်းတော့ပဲစိုက်ပါမလဲဟိုဘယ်လိုပြောမလဲပစ္စည်းတစ်ခုကထားတဲ့နေရာပေါ်မူတရားလေဟိုနေရာမှာထားရင်စိုက်ချင်မှစိုက်မယ်ဒီနေရာမှာထားရင်စိုက်တယ်အဲ့လိုပေါ့ဒီအမွေလေးကတခြားတယောက်စီမှာတော့စိုက်ချင်မှစိုက်မှာပေါ့ဆမ်မွန်းစီမှာဆိုတော့စိုက်တယ်အော်ဘလို့တော့ပြောထားအဲ့လိုပြောလို့ရှိရင်ညကျရင် hot pot လိုက်တိုင်းပဲခလေးကိုညကျရင်လက်ကျူရအောင်ပါအကျူပါလေ hot pot တော့ဒီ hot pot ကနေသူလို handsome ဖြစ်တဲ့သူလို sexy ဖြစ်တဲ့သူမှာပို့ပြီးတော့ကြိုက်ပါတယ်။မဟုတ်သူရဲ့ခုနကပြောသလိုရုပ်အင်္ဂါနဲ့လည်းဆိုင်တာနေနော်။ဆိုတော့သူရဲ့တန့်ကျင်နေတဲ့ရုပ်ကလေးကဒီအမွေးအမြင်လေးကသူ့ကိုပို့ပြီးတော့ point တော့ support ဖြစ်စေလို့ခံစားမိရယ်။ကမော့လီလည်းအဲ့လိုပဲခံစားမိရယ်လို့ကြားတယ်။အဲအဲ့တော့ကျွန်တော်မသိဘူးပေါ့နော်။ကျွန်တော်ကမော့လီမဟုတ်တာ။ဟုတ်ကဲ့ပါ။ကျွန်တော်ကသူရဲ့ကြိုက်တယ်လို့ပြောတာ။ဟုတ်ကဲ့ပါ။ဟိုကတော့ဒါမရှိပါဘူး။ကြိုက်တဲ့ကြည့်ရအောင်လေ။နံပါတ်1ကတော့ပေါ့နော်ဟိုအမကလုံးဝမာနမရှိဘူးထားလုံးဝမရှိဘူးပေါ့နော်ကိုယ့်ရဲ့တကယ်ညီကမောင်နှမရည်လို့အနေနဲ့ကျွန်တော်တွေ့တိုင်းကျွန်တော်တို့ဆက်တဲ့စကားပြောရရင်ရှိပြရပေါ့နော်ဆိုတော့ဘယ်အချိန်မဲတွေ့အမတည်းလဲနောက်တစ်ခုကကျွန်တော်အမရဲ့တရုပ်ဆောင်ပုံပေါ့နော်နေပြီးတော့မှဘယ်လိုပြောရမလဲဆိုတော့တဘာဝကြရတယ်ဟိုပေါ့နေပြီးတော့တဘာလဲကြရတယ်လို့ကျွန်တော်တို့ပြောရမှာပေါ့ဟာသလားဒါမျိုး serious လားအကုန်လုံးအမအနေနဲ့ဒါပိုင်နိုင်အောင်တရုပ်ဆောင်နိုင်ခဲ့တာလေးတွေလည်းကျွန်တော်တို့ဘက်ကနေဒါအများကြီးတွေ့ခဲ့တာလေးရှိတယ်။ဒါမှတော့ပတ်သက်ပြီးတော့မှကျွန်တော်အမအရင်ပြောကြခဲ့ပြီးတော့ပါ Thank you ပါ။ဟုတ်ကြပါလေ။ဒါတော့ဆိုရင်ဒါသားတွေကြည့်နေတာဒီကားတွေမှာတင်ထားတယ်။ဟုတ်။ဒါကိုစရာဘုံနေရာတွေမှာတင်ထားပြီးရတယ်။အဓိကကတော့ပေါ့နော်။ဒီတရားသားလောက်ကဟိုဟာသကားတွေမှာအမပုံပြီးတော့မှလည်းဆက်သွားပါတာတွေ့ရတယ်ပေါ့နော်။မြန်မာနိုင်ငံမှာဒီလိုမျိုးကပုံစံမျိုး future မျိုးနဲ့မှတရုပ်ဆောင်တယောက်မှမရှိသေးပါဘူးခင်ဗျာ။ဒါအမတယောက်ပဲရှိပါမပွင့်လို့ပြောလို့ရှိရင်မသိရလို့တယောက်မှမရှိပါဘူးခင်ဗျာဟုတ်ဆန်းကအရန်ကိုဘယ်လိုပြောမလဲအယူနစ်ဖြစ်တယ်ပေါ့ပွင့်ကိုပြောတယ်ပြောညောင်းတယ်သူဘယ်သူနဲ့မှမတူတခြားမင်းသားရင်နဲ့မတူရဲ့ attractive attraction တခုကသူစီမှာရှိနေရယ်ဆိုတော့အရန်သဘောကျတယ်ပြီးတော့ तू ကဘယ်လိုပြောမလဲ IQ နဲ့ EQ အမြင်နဲ့မှပါတယ် तू ကအရန်ဆက်ဆက်ရင်လည်းအရန်ကောင်းတယ်တကယ်နော်ရှင်နေပါလို့ရှင်နေပါလို့ပါအမဟုတ်မြင်နေကိုမြင်တာနဲ့ကိုချစ်စီရအဲ့ဒါမြင်စဲကစခင်နေရစတည်ရလည်းလိုပဲမတော်တကယ်ပြောရင်တော့ဇောင်းနဲ့မှနေအမြဲတမ်းမတွေးဖြစ်ဘူးသို့တော့ဟိုကြည့်လိုက်တာနဲ့ကိုစိတ်ထဲမှာအော်အဲ့လိုမျိုးဟိုရင်းနေရဆိုရယ် close ဖြစ်တယ်ဆိုရယ် feeling မျိုးရစီရစီရောနော်ဒါလည်းအတိတ်ဘဝရဲ့ကံလေးပေါ့နော်ဒီဘဝမှာလည်းရှင်ရှိရောမှာကံလေးအများကြီးရှိနေတာလေအဲဒါတော့ဇောင်းဘဝမှာမူတည်ဇောင်းကဘယ်လိုလဲမသိဘူးဟုတ်အဲ့လိုနှောက်တာကိုကိုပြောရလားမသိဘူးကြာကျွန်တော်အနေနဲ့ရတော့ဘောနော်ကိုကိုနေ့တိုင်းမှန်တဲ့မှာနေနေရဒီရုပ်ကဒီရုပ်ပါဘာမှလည်းကြောင်းလဲလာတော့မရှိဘူးခံစားမိရပါဘောဒါပေမဲ့ဘောနော်အာနေကိုကိုကြိုက်တယ်မကြိုက်ဘူးဆိုတော့ကျွန်တော်ကိုကိုကခံစားတဲ့ပြိသက်ပေါ်မှာပဲမူတည်ပါတယ်ခင်ဗျာကိုကိုကတခါမှကျွန်တော်ချောတယ်မိုက်တယ်ခန့်တယ်ဆိုပြီးတော့မခံစားဘူးတော့မရှိဘူးဒါပေမဲ့ကိုကိုအမြဲတမ်းဘောနော်ဒီလိုဆက်ရှိနေရလို့ပဲခံစားပြီးတော့မှဘယ်တော့မှအဆင်မပြေဘူးလို့ပဲခံစားနေတာအဲ့လိုဖြစ်နေတာ
ี่แค่อึนเปลี่ยนรู้ชินเลยเมนคลีไอ้ไอ้หนองนี่หัดแจกกวยรอมั้ยจ่อพี่บลาซ่าอีกเนี่ยจ่อไม่เข้าป่าวอมายโอ้ชัวร์แล้วชัวร์แล้วดีเนี่ยเลยมาสติลอัพทางไลน์รู้ชินกำมาลีด้วยกูอึนเปลี่ยนอ๋ออึนเปลี่ยนညာကျမရဲ့ဟိုပွင့်တော်ဇန်တို့ကိုအားပေးတာဒီနေရာမှာပွင့်တော်အနုပညာရှင်ဆိုတာပရိသတ်ချက်မှသာနေရာလေးတစ်ခုနဲ့ရည်တည်ခွင့်ရတာပါအဲဆိုပွင့်တော်အများကြီးအားပေးပါပွင့်တော်ကြတော့ဒီမောင်နှမတွေမှုနေကြအောင်လို့ရှေ့မှာအခုဖွေသွားတာဒီအကုန်လုံးကိုလည်းနားလည်ပြီးပါလို့ဒီချက်ပို့ပြီးတော့လည်းနေရာလုံးအားပေးပါလို့ပြောချက်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာ